Hi, Lean Easy Gedama Chuzovare, a good video ma, a tomiado, a chicken written like a pons and satigo, Chudoria lobima pibare, di lacalia nameguro shalomatu di babu, Tabi me, the chin to domiama, a tom butabare, era jama pimene, legend de mare, a kuma sabido, lila me to the edogaro, di written lacadrigo, legend me soye, a jinzo. A chicken get a gorigo, legend tabi da pipulu abare. Gorigo, bye bye nanai kainine a pin, got a kuna de ku a bianle male, chocho mumui, bianai mulu abare. Allo, a neat happy madale, dearer than lacadrigo, legend demare. A goo, di chudoriego, the singing piado abame. Mesuido, lulego goo damiao chene so yin, loma a sema giovane. A jinzo. Aku atau miado achegan redan laka ponzan sadigo, a teze shima biagin, Lela dure, naiwa o nathambu, a jinzon tibia bema pibare, Miralune loa machibane, nane bedicha nathama, naiwa bima legion eka, bobi tiao dago, miduyama pibare, the chori kakani de suraga, legion bobe adan biro, nathambu, anene lube pibare, Uma kubiame. ဒီလက်ခက်လေးရဲ့ပုံစံကကဲကျွန်တော်တို့အဲ့လက်ခက်လေးကိုနားရေဝအောင်နားထောင်သွားပြီးပြီဆိုပါစို့ပြီးတော့ပါဇက်ကလည်းလိုက်ပြီးတော့ဒွန်းချက်ချက်ထချက်ချက်เนาะအခုကျွန်တော်ရွတ်တလို့မျိုးလိုက်ရွနိုင်တဲ့အထိနားရဲဆွဲအောင်နားထောင်ပြီးမှလေ့ကျင့်စေချင်ပါတယ် Agu a teze shimbiabame, nae mawade bene, ti singo malabane. Agu 1, 2, 3, 4 jubiro, dibiam. 1, 2, 3, 4. 1, 2, 3, 4 jubiro, nene le dibiame. 1, 2, 3, 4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 . Down, down, up, down. Down up the jubido, nene le di biame. 1, 2, 3, 4. Down, down up, down, down up, down, down.
ဒီတစ်ခါတဘာတီးပြမယ်တဘာထဲမှာ down app လေးတွေဘယ်လိုပါဝင်လဲဆိုတာကိုအသေးစိတ်လေ့လာကြမယ် 1 2 3 4 down app မေးဆွေတို့မြင်သွားပြီ down app အတွဲလေးတွေ down app okay ပထမဦးဆုံးအတွဲမှာတီးရတဲ့ down stroke တစ်ခုတည်းအဲ့ဒါက 6 ဂျိုးလောက်ကနေ 4 ဂျိုးလောက်ထိ အပေါ်ပိုင်းဦးစားပေးပြီးတီးရတဲ့ down ဖြစ်ပါတယ် ပြီးရင်ဒုတိယအတွဲမှာ down app အဲ့ဒီမှာတီးရတဲ့ down ကကြတော့ 4 ဂျိုးလောက်ကနေ 1 ဂျိုးလောက်ထိကိုဦးစားပေးပြီးတီးတဲ့ down နဲ့ 1 ဂျိုးကနေ 4 ဂျိုးလောက်ထိကိုပြန်ပင့်ပြီးတီးရတဲ့ app အဲ့ဒီနှစ်ခုတွဲတီးမယ်ဆိုရင် down app တတိယအတွဲမှာလဲ down app down ပြန်လာပြီ အဲ့ဒီ down ကကြတော့ 4 ဂျိုးလောက်ကနေ 1 ဂျိုးလောက်ထိကိုဦးစားပေးပြီးတီးတဲ့ down ဖြစ်ပါတယ် အဲ့ဒီတော့ အဲ့ဒီ 3 ခုပထမအတွဲ ဒုတိယအတွဲ တတိယအတွဲ ပေါင်းတီးမယ် down app down ကဲနောက်ဆုံးစရုပ်ထအတွဲမှာလဲ down app ပါပဲ အဲ့ဒီ down app ကဒုတိယအတွဲမှာပါတယ် down app နဲ့တူပါတယ် down က 4 ဂျိုးကနေ 1 ဂျိုးလောက်ထိကိုတီးရတဲ့ down ဖြစ်ပြီးတော့ app က 1 ဂျိုးကနေ 4 ဂျိုးလောက်ထိကိုပြန်ပင့်တီးရတဲ့ app ဖြစ်ပါတယ် အောက်ပိုင်းလေးတယ်နော် down app အဲ့ဒီ 4 ခုလုံးတွဲတီးမယ်ဆိုရင် down app okay ဒါပေမဲ့အမှတစ်ခုထူးခြားတာက ပထမအတွဲ ဒုတိယအတွဲ တတိယအတွဲ စရုပ်ထအတွဲ အဲ့ဒီမှာ ဒုတိယအတွဲနဲ့ စရုပ်ထအတွဲကို အချိန်ရှော့တီးရမယ် လက်တချီမော့နော် ပြင်အားရှော့ရပါမယ် ဟို ဒီကောင်က ပြင်းတယ် ပြီးရင် down app တွေက ပျော့တယ် ပြီးရင် down ပြန်ပြင်းတယ် ပြီးရင် down app ပြန်ပျော့တယ် အဲ့တော့ နော် အဲ့ဒီမှာ show ရမယ့်နေရာက ဒုတိယအတွဲနဲ့ တတိယအတွဲ down app လေးတွေဖြစ်ပါတယ် အခုတော့သဘောပေါက်မယ်ထင်ပါတယ် အခု full bar half bar ကိုတစ်ခါလဲရှင်းပြမယ် full bar ဆိုတာကတစ်ဘာလုံးကို ကျွန်တော်တို့ chord တစ်ခုတည်းတီးတာကို full bar လို့ခေါ်ပါတယ် ကျွန်တော်အခု 1 2 3 4 အမြဲတမ်းရွတ်ပြီးတော့တီးပြပါတယ် 1 2 3 4 ရွတ်ပြီးတီးရတဲ့အကြောင်းရင်းကတစ်ဘာမှာ 4 ချိန် sorry 1 2 3 4 ယူပြီးတော့တီးရတဲ့အကြောင်းအရာ 4 4 time ဖြစ်လို့ဖြစ်ပါတယ် 4 4 time ဆိုတာတစ်ဘာမှာ 1 2 3 4 4 ချိန် 4 ချိန် ရည်တွယ်ပြီးတော့တီးရတာဖြစ်ပါတယ် အခု full bar ဘယ်လိုတီးရမလဲပြောပြမယ် 1 2 3 4 လုံးကို chord တစ်ခုတည်းကျွန်တော်တီးထားတယ် 1 2 3 4 1 2 3 4 အဲ့ဒါဘာပြေပါပဲเนาะ 1 2 3 4 လုံးကို bar တစ်ဘာတည်းကိုကျွန်တော်တို့ C chord တစ်ခုတည်းတီးထားတယ် half bar half bar ကြတော့တစ်ဘာမှာ chord တစ်ခုဖြစ်သွားပါပြီ ဒါပေမဲ့အဲ့ chord တစ်ခုဆိုတာက 1 2 မှာ chord တစ်ခု 3 4 မှာ chord တစ်ခု chord တစ်ခုဖြစ်ပါတယ် တီးပြမယ် 1 2 3 4 1 2 3 4 နောက်ပြန်တီးပြမယ် 1 အဲ့ဆိုတော့ဘောပါမယ်ထင်ပါတယ်။ဘာပြည့်ဆိုရင်တဘာ 1 2 3 4 တဘာကို chord တစ်ခုတည်းတီးထားတယ်။ half bar ဆိုရင် 1 2 မှာ chord တစ်ခု 3 4 မှာ chord တစ်ခုဖြစ်ပါတယ်။အခုလောက်ဆိုရင်အားလုံးသဘောပေါက်မယ်ထင်ပါတယ်။နားမလည်တာရှင်တဲ့ကျွန်တော်ကို comment ကနေပြန်မေးလို့ရပါတယ်။ကျွန်တော်ရဲ့ Lin Easy Guitar Facebook page ကလည်းလာမေးလို့ရပါတယ်။ ကျွန်တော်ဗီဒီယိုလေးကိုအစားဆုံးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်လည်းပဲဂီတာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဆက်ပြီးတော့တင်သွားမှာပါ။အဲဒါကြောင့် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဘော်ဒါတွေအတွက် share ပေးဖို့မမေ့ပါနဲ့။